မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်ကိုအကိုတယောက်မေးထားတဲ့မေးခွန်းလေးကိုပြန်လည်ဖြေကြားပေးရင်းနဲ့ဒီသင်ခန်းစာလေးကိုကျွန်တော်ကပြုလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့သူမေးထားတဲ့မေးခွန်းလေးကကျွန်တော်တို့ letterhead မှာခေါင်းစည်းကို microsoftword နဲ့အခုလိုပုံစံလေးကျွန်တော်တို့ရေးချင်တာပေါ့နော်ဒါကိုသင်ပြပေးပါဆိုတဲ့အတွက်ဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးမှာဖြစ်ပါတယ်အဲ့တော့တကယ်ကျွန်တော်တို့ရုပ်လုပ်ငန်းတွေမှာဆိုရင်letterhead font လေးတွေကျွန်တော်တို့ထုတ်ကြတယ်ပေါ့နော်အဲ့တော့အဲ့ဒီ letterhead font လေးတွေကဒီ letterhead font design ပြုလုပ်တာကတော့ကျွန်တော်တို့ microsoftword နဲ့လည်းပြုလုပ်လို့ရတယ်တခြားဒီ photoshop တွေ illustrator တွေနဲ့လည်းပြုလုပ်လို့ရတယ်ပေါ့နော်အဲ့တော့ကိုကျွမ်းကျင်တဲ့ software ကိုအသုံးပြုပြီးတော့မှ letterhead font design ပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ letterhead font ပြုလုပ်ပြီးသွားပြီဆိုရင် letterhead font ရဲ့ဒီအပေါ်နားလေးမှာအခုလိုမျိုးကျွန်တော်တို့စလုံးအကွေးလေးရေးချင်တဲ့ပုံစံလေးကိုသူကမေးတာဖြစ်ပါတယ်အဲ့တော့ပုံမှန်အတိုင်းကျွန်တော်တို့စာတွေရေးတာတော့အားလုံးရိုက်တက်လောက်မယ်လို့ထင်တယ်ဒါပေမဲ့ကျွန်တော်တို့ microsoftword ထဲမှာအခုလိုမျိုးစလုံးအကွေးပုံစံလေးရေးချင်တဲ့အခါမှာကျွန်တော်တို့ဘယ်လိုပြန်ပြီးတော့ရေးလို့ရလဲဆိုတော့နည်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြုလုပ်ဖို့ရအတွက် microsoftword program လေးကျွန်တော်ဖွင့်လိုက်ပါမယ် search bar ကနေပြီးတော့မှ word လို့ရိုက်ရှာလိုက်တာနဲ့ microsoftword program လေးတက်လာပါတယ်ဒါလေးကိုဖွင့်ဖို့ရအတွက်အလွယ်တကူပဲကျွန်တော်တို့ keyboard က enter လေးခောက်ပြီးတော့ software လေးကိုဖွင့်လိုက်လို့ရပါတယ်software ဖွင့်ပြီးသွားပြီဆိုရင်တော့အခုလိုမျိုးပုံစံလေးကျွန်တော်တို့ကြာလာလိမ့်မယ်ကိုကအခုမှစပြီးတော့ letterhead font အသစ်ပြုလုပ်မှာဖြစ်တဲ့အတွက် blank document ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်တယ် blank document ဆိုတဲ့အထဲကိုဝင်လိုက်တာနဲ့တကြိုင်နဲ့ဒီမှာကျွန်တော်တို့စာရွက်လေးတစ်ရွက်ရောက်ရှိလာတာဖြစ်ပါတယ်အဲ့တော့ဒီရဲ့စာရွက်လေးကကျွန်တော်တို့စာရွက် site တွေကဘယ်လောက်ရှိမှန်းကျွန်တော်တို့မသိသေးတာဖြစ်တဲ့အတွက်စာရွက် site လေးတွေကိုကျွန်တော်တို့အရင်ဆုံးချိန်ပေးရပါမယ်အဲ့တော့ကိုယ့်ရဲ့ရုံငန်းမှာ letterhead font ပြုလုပ်မှာ letterhead font ထုံးမှာကကျွန်တော်တို့ A4 site နဲ့ထုံးမှာလား legal site တွေနဲ့လားတခြား site တွေနဲ့လားပေါ့နော်အဲ့တော့ကိုအဓိကအသုံးပြုမဲ့ကို print ထုံးမဲ့ letterhead font site လေးကိုကျွန်တော်တို့သတ်မှတ်ပေးဖို့လိုပါတယ်ဒါလေးသတ်မှတ်ပေးဖို့ရအတွက်ဆိုရင်တော့layout ထဲကနေပြီးတော့ site ဆိုတဲ့နေရာမှာကျွန်တော်တို့ရုံးတော်တော်များများကတော့ကျွန်တော်တို့ A4 site လေးနဲ့ပဲ letterhead font ကိုထုတ်ကြတာဖြစ်တဲ့အတွက်စာရွက် site မှာ A4 ကိုပြောင်းပေးလိုက်ပါတယ်ပြီးရင်တော့ margin ဆိုတဲ့နေရာမှာတော့ပတ်ပတ်လေတလက်မစီပဲယူလိုက်ပါမယ်အဲ့တော့ဒီကစာရွက်လေးတွေပြင်ပြီးသွားပြီစာရွက် margin လေးတွေသတ်မှတ်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့ letterhead font လေးဒီ design သတ်မှတ်ပေးရမယ်ပေါ့နော်အဲ့တော့အခုဒီသင်ခန်းစာမှာကတော့ကျွန်တော်က letterhead font design ပြုလုပ်တဲ့နည်းလမ်းကိုသင်ပြပေးမှာမဟုတ်တဲ့အတွက်ဒီမှာတော့ကျွန်တော်တို့စလုံးကွေးဒီအကွေးပုံစံရေးတဲ့နည်းလေးတွေကိုပဲအဓိကထားပြီးတော့သင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကိုက microsoftword နဲ့ letterhead font design လေးလည်းပြုလုပ်ချင်တယ်ဆိုရင်တော့ဒီကျွန်တော်ရဲ့ YouTube channel ထဲမှာ letterhead font design ပြုလုပ်တဲ့သင်ခန်းစာလေးကျွန်တော်သင်ပေးထားတာရှိပါတယ်အဲ့ဒီသင်ခန်းစာလေးကိုတွားပြီးတော့ရှာပြီးလေ့လာပေးလို့ရတယ်ပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်တို့စလုံးတွေကို꿰တဲ့နည်းလေးတွေကိုအဓိကထားသင်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့စာရေးရေးတဲ့အခါမှာ insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့တက်ပေါက်လေးခေါ်ပြီးတော့မှစာတွေကိုရိုက်ပေးရပါမယ်ဒါမှပဲကျွန်တော်တို့ကိုစလုံးလေးတွေကိုအကွေးပုံစံဖန်တီးလို့ရမှာဖြစ်ပါတယ်ပုံမှန်အတိုင်းကျွန်တော်တို့ဒီမှာကာစာချပြီးတော့စာတွေရေးတယ်ဆိုရင်တော့စလုံးလေးတွေကိုကျွန်တော်တို့အကွေးပုံစံဖန်တီးလို့ရမှာမဟုတ်ပါဘူးဒါလေးတော့ကျွန်တော်တို့တစ်ချက်ရှိပါတယ်အဲ့တော့ insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့တက်ပေါက်လေးခေါ်ပြီးတော့မှကျွန်တော်တို့အခုလိုမျိုးလေးမောင်းနေပြီးဆွဲပြီးတော့ကျွန်တော်တို့စာတွေကိုအကွေးပုံစံရေးချင်တဲ့စာလေးတွေရေးခဲ့ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာတက်ပေါက်လေးခေါ်ပြီးတော့ကျွန်တော်တို့စာလေးတွေစပြီးတော့မှရေးလိုက်မယ်အခုလိုမျိုးလေးကျွန်တော်တို့ရေးလိုက်မယ်ပေါ့နော်အဲ့တော့သူ့ရဲ့ဘာသာလေးမှာကလစ်တစ်ချက်နှိပ်ပြီးတော့ဖုန်းတက်ထဲကနေပြီးတော့မှကျွန်တော်တို့ဖောင်းအရွယ်အစားဖောင်း site တွေကိုကျွန်တော်တို့ချိန်ပေးလို့ရတယ်ဒီမှာကျွန်တော်တို့ E2B ဆိုပြီးတော့ဖြစ်နေတယ်ဒီရဲ့နှစ်လေးကိုဆက်လက်ပေးပြီးတော့မှဖုန်းတက်ထဲကဖောင်း group ထဲမှာကျွန်တော်တို့ super secret ကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်တော့ T2 လေးကအပေါ်တက်သွားမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ဒီလိုပုံစံလေးကျွန်တော်တို့ရပြီပေါ့နော်အဲ့တော့ရလာတဲ့အခါမှာဒီရဲ့စလုံးလေးတွေကိုကျွန်တော်တို့ကအကွေးပုံစံဖန်တီးချင်တာဖြစ်တဲ့အတွက်သူ့ရဲ့ဘာသာလေးမှာကလစ်တစ်ချက်နှိပ်ထားတယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီအပေါ်မှာကျွန်တော်တို့ shape format ဆိုတာလေးတက်နေပါလိမ့်မယ်အဲ့တော့ဒီရဲ့ shape format ထဲကိုဝင်ပေးရပါမယ်shape format ထဲကိုဝင်လိုက်တာနဲ့တပြိုင်နက်ဒီရဲ့စလုံးတွေကိုအယောင်ပြောင်းချင်ပြောင်းလို့ရတယ်တက် face ဆိုတဲ့နေရာကနေပြီးတော့ဒီစလုံးလေးတွေကိုအယောင်ပြောင်းပေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့စလုံးလေးတွေမှာဘေးပေါင်စတုပ်ကာလာလေးတွေထည့်ချင်တယ်ဆိုရင်တော့တက် outline ဆိုတဲ့နေရာကနေပြီးတော့မှကိုကြိုက်နေတဲ့ကာလာလေးတွေလည်းထည့်လို့ရတယ်အခုဒီမှာတော့ကျွန်တော်တို့ကဒီရဲ့စလုံးလေးတွေကိုကာလာအယောင်လေးမပြောင်းတော့ဘူးစလုံးလေးတွေကိုအကွေးပုံစံဖန်တီးချင်တာဖြစ်တဲ့အတွက်တက် effect ဆိုတဲ့အထဲကိုဝင်ပေးရမယ်တက် effect ထဲရောက်ပြီဆိုတာနဲ့အောက်ဆုံးလေးမှာ
transform ဆိုတာလေးရှိပါတယ်အဲ့တော့ဒီက transform နဲ့ကိုဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့စာတွေကိုအကွေးပုံစံဘယ်လိုမျိုးဖန်တီးချင်တာလဲဒီထဲမှာကျွန်တော်တို့ဖန်တီးလို့ရတဲ့စလုံးပုံစံလေးတွေအများကြီးပဲရှိပါတယ်အဲ့ထက်ကနေပြီးတော့မှကျွန်တော်တို့စလုံးကိုအပေါ်ကနေပြီးတော့ခုံးပြီးတော့ကွေးတဲ့ပုံစံလိုချင်တာလားအောက်ကနေပြီးတော့ကွေးသွားတဲ့ပုံစံလိုချင်တာလားဒါမှမဟုတ်အဝိုင်းပုံစံအကွေးလေးလိုချင်တာလားပေါ့နော်အဲ့တော့ကိုကြိုက်တဲ့ပုံစံလေးကိုရွေးချယ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့အခုဒီမှာကအပေါ်ကနေပြီးတော့ခုံးသွားတဲ့လိုပုံစံလေးဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပြီးတော့ရွေးလိုက်ပါတယ်ရွေးလိုက်တာနဲ့တပြိုင်နက်စလုံးလေးကအခုလိုမျိုးလေးကျွန်တော်တို့ကွေးသွားတယ်ပေါ့နော်အဲ့တော့သူ့ရဲ့အကွေးပုံစံလေးတွေကိုကျွန်တော်တို့ထပ်ပြီးတော့ပြုပြင်ချင်တာလေးတွေရှိရဲဆိုရင်တော့ဒီမှာအခုလိုမျိုးပြားလေးပေါ်ထောက်ပြီးတော့ကျွန်တော်တို့စလုံးလေးတွေကိုအကွေးပုံစံလေးတွေထပ်ပြီးတော့ဖန်တီးလို့ရတယ်ကိုကြိုက်တဲ့ပုံစံလေးတွေအချုပ်အချက်လုပ်ပြီးတော့ဖန်တီးလို့ရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာစလုံးလေးကကွေးသွားတာတော့မှန်တယ်စလုံးကြီးကအဆောင်းကြီးဖြစ်နေတယ်ကျွန်တော်တို့ဒါလေးကိုတဲဝရအတွက်ဆိုရင်အပေါ်မှာ rotate လှည့်တဲ့နေရာလေးပါပါတယ်သူ့ကိုမောက်ရလက်ကလေးလေးနဲ့ဖိဆွဲပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့အကွေးပုံစံလေးကိုတက်အောင်လေးချိန်ပေးလို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့စလုံးလေးကအကွေးပုံစံလေးပြုတ်လုပ်ပြီးသွားပြီဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်စလုံးပုံစံလေးအကွေးလုပ်ပြီးသွားတော့မှန်တယ်ဒါပေမဲ့ဒီရဲ့ shape မှာကျွန်တော်တို့ဘေးဘောင်ကြီးတွေပါနေတယ်အောက်က color တွေပါနေတယ်ဒါတွေကိုဖြောက်ဖို့ရအတွက်ဆိုရင်သူ့ကိုကလစ်တစ်ချက်ပေးပြီးတော့မှ shape face ဆိုတဲ့နေရာမှာ no face ထားပေးပါ shape outline ဆိုတဲ့နေရာမှာ no outline ထားပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်သူ့ရဲ့ဘေးဘောင်စတုပ် color တွေကျွန်တော်တို့ဘာမှပါမှာမဟုတ်တော့ပါဘူးအခုလိုမျိုးစလုံးအကွေးပုံစံလေးကျွန်တော်တို့ရပြီဖြစ်ပါတယ်ပြီးရင်နောက်တစ်ခေါက်ကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape ထဲမှာတက်ပေါက်လေးထပ်ယူလိုက်မယ်ကျွန်တော်တို့ဒီနားလေးမှာဖိဆွဲပြီးတော့မှစာလေးတွေထပ်ပြီးတော့မှကျွန်တော်တို့ရေးလိုက်ပါမယ်အဲ့တော့သူရေးထားတဲ့တန်လေးပဲကျွန်တော်ရေးလိုက်မယ်ပေါ့နော် training center အခုလိုပုံစံလေးကျွန်တော်တို့ရေးလိုက်မယ်ဒါလေးကိုချက်လိုက်မယ်ဒါလေးကိုချက်လိုက်အခုလိုလေးလုပ်ပေးရပါမယ်ပြီးသွားရင်တော့ဒီစာတွေကအလဲကောင်းစင်တာကညီချင်တာဖြစ်တဲ့အတွက် home တက်ထဲကိုဝင်ပြီးတော့မှစလုံးလေးတွေကိုအလဲစင်တာလေးချိန်ပေးလိုက်ပါမယ်ပြီးရင်တော့ဒီနားလေးမှာထားပေးမယ်ပေါ့နော်အဲ့တော့ဒီရဲ့ shape မှာလဲဘေးပေါင်စတုပ်တွေကျွန်တော်တို့ပါနေတယ် shape color တွေပါနေတယ်ဒါတွေကိုဖြောက်ဖို့ရအတွက်သူ့ရဲ့ဘာသာလေးမှာဆက်လက်ပေးထားပါတယ်shape format ဆိုတဲ့ထဲကိုဝင်ပြီးတော့မှ shape face မှာ no face ထားပေးရပါမယ် shape outline မှာ no outline ထားပေးလိုက်ပါမယ်အခုဒါဆိုရင်တော့အခုလိုပုံစံလေးရသွားပြီဖြစ်ပါတယ်အဲ့တော့ဒီရဲ့ပုံစံလေးတွေကိုကိုက letter head font design လုပ်ထားတဲ့အပေါ်တောင်လေးတွေမှာထားချင်တာလားအောက်ဖက်လေးတွေမှာထားချင်တာလားကိုထားချင်တဲ့နေရာလေးတွေကိုရွှေ့ပြီးတော့မှအလွယ်တကူထားလို့ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုထားဖို့ရအတွက်ဆိုရင်သူ့ရဲ့ဘာတန်းလေးမှာကလစ်တစ်ချက်နှိပ်တယ်ရှစ်ကိုဖိပြီးတော့မှအောက်ကစာလေးမှာပါကလစ်နှိပ်လိုက်တယ်ဆိုရင်တော့ဒါလေးတွေနှစ်ခုလုံးမှာဆက်လက်ဝင်သွားပါမယ်ဒီလိုမျိုးလေးဆက်လက်ဝင်သွားပြီဆိုမှဒါနှစ်ခုကကိုယ်စိတ်တိုင်းကြဖြစ်သွားပြီဆိုရင်တော့ group လေးဖွဲ့ထားခဲ့လို့ရပါတယ်right click လေးနှိပ်ပြီးတော့မှကျွန်တော်တို့ဒီထက်မှာ group ဆိုတာလေးရှိတယ် group တွေကနေပြီးတော့မှ group ဆိုတာလုံးလိုက်တယ်ဆိုရင်တော့ဒီနှစ်ခုကတစ်ခုတည်းအနေနဲ့ group ဖွဲ့ပြီးသားပေါင်းပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အခုလိုမျိုးလေးဖြစ်သွားပြီဆိုမှကိုကအချောအချဲတွေကျွန်တော်တို့ပြုလုပ်လို့ရမယ်ပြီးရင်ကျွန်တော်တို့ဒီမှာကိုထားခြင်းတဲ့နေရာလေးမှာသွားပြီးတော့မှရွှေ့ပြီးတော့လဲကျွန်တော်တို့ထားလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့အချုံအချက်လုပ်လိုက်ရင်တော့သူကစလုံးဖောင်းဆိုင်တွေကအကြီးအသေးတွေပြောင်းလဲသွားမယ်ပေါ့နော်အဲ့တော့ဒီကနေမလုပ်ဖက်နဲ့ကျွန်တော်တို့ဖောင်းစလုံးတွေအကြီးအသေးလုပ်ချင်တယ်ဆိုရင်တော့ဒီနေရဲ့ဖောင်းပြောင်းတဲ့နေရာလေးကနေပြီးတော့မှဖောင်းဆိုင်တွေကိုအကြီးအသေးချိန်ပေးလို့ရပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စလုံးတွေကိုအကွေးပုံစံပြုလုပ်လို့ပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒါကတော့ပြုလုပ်လို့ရတဲ့နီလန်လေးတစ်ခုပေါ့နော်နောက်ထပ်အခုလိုမျိုးကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape ထဲကနေ tab box ခေါ်ပြီးတော့မရေးချင်ဘူးဆိုရင်လည်း insert တက်ထဲကနေပြီးတော့ what as ဆိုတဲ့ထဲကနေပြီးတော့စလုံး design လေးတစ်ခုကိုယူပြီးတော့မှရေးလို့လည်းကျွန်တော်တို့ရမှာဖြစ်ပါတယ်အဲ့တော့ what as ထဲကကိုကြိုက်နေတဲ့ design လေးတစ်ခုကိုရွေးလိုက်တာနဲ့ tab box လိုပုံစံလေးကျွန်တော်တို့တစ်ခါတည်းကြာလာပါတယ်သူ့မှာထူးခြားချက်ကတော့ကျွန်တော်တို့စလုံးအယောင်လေးတွေ design လေးတွေတစ်ခါတည်းသူကပြုလုပ်ပြီးသားလေးတွေ ready ပါပြီးသားပေါ့နော်အဲ့တော့ဒီထဲမှာပြုလုပ်ဖို့ရအတွက်ဆိုရင်လည်းကာစာလေးချ control ရနဲ့ဆက်လာအောင်ပြီးကျွန်တော်တို့ဒီမှာကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးထည့်ပြီးတော့မှစလုံးလေးတွေကိုအကွေးပုံစံနဲ့ဖန်တီးလို့ရမှာဖြစ်ပါတယ်ဟုတ်တက်ထဲကနေပြီးတော့ super sacral လေးထဲပေါ့နော်အဲ့တော့ဒီစလုံးလေးကိုကျွန်တော်တို့အကွေးပုံစံဖန်တီးဖို့ရအတွက် shape format ထဲကိုဝင်ပြီးတော့မှ tab effect ဆိုတဲ့နေရာလေးမှာ transform နဲ့ကိုသွားပြီးတော့
ကိုအကွေးပုံစံလုပ်ချင်တဲ့ပုံစံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့မှစလုံးလေးတွေကိုအကွေးပုံစံကျွန်တော်တို့ဖန်တီးလို့ရပါတယ်အဲ့တော့တစ်ခါလေးမှာကျွန်တော်တို့အကွေးပုံစံဖန်တီးတဲ့အခါမှာစလုံးလေးတွေကတစ်လုံးနဲ့တစ်လုံးကြားအကွာအဝေးတိတယ်ပို့ပြီးတော့မှအချုံအချက်တစ်လုံးနဲ့တစ်လုံးချား spacing ရဲ့အကွာအဝေးလေးတွေချားကျင်တယ်ဆိုရင်လည်းကျွန်တော်တို့ပြုလုပ်လို့ရတယ်ဆက်လက်လေးပေးထားပြီးတော့မှ home တက်ထဲက font dialog box လေးတွေကိုဝင်ပေးရပါမယ် font dialog box ထဲရောက်ပြီဆိုရင်တော့ advanced ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီမှာကျွန်တော်တို့ scale ဆိုတဲ့နေရာလေးမှာ 100% ဖြစ်နေတယ်ကျွန်တော်တို့ကဒီတက်ပို့ပြီးတော့စလုံးလေးတွေရဲ့စကလုံးတစ်လုံးနဲ့တစ်လုံးချားအကွာအဝေးလေးကိုဒီတက်ပို့ပြီးတော့ချဲကျင်တယ်ဆိုရင်တော့ဒီက scale ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုကြက်တဲ့လောက်ကျွန်တော်တို့ထားပြီးတော့မှ okay လေးနှိပ်လိုက်ပါတော့ဒါဆိုရင်တော့သူ့ရဲ့စကလုံးတစ်လုံးတစ်လုံးအကွာအဝေးလေးကနည်းနည်းလေးပို့ပြီးတော့မှချားသွားမယ်ပို့ပြီးတော့ပြန့်သွားတဲ့ပုံစံမျိုးလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ကိုမလို့ကျွန်တော်တို့နောက်ပြန်ဆုပ်ချင်တယ်ဆိုရင် control Z လေးခေါ်ပြီးတော့နောက်ပြန်ဆုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ microsoftword ထဲမှာစလုံးတွေကိုအကွေးပုံစံဖန်တီးတဲ့နီလန်အကွေးပုံစံရေးချင်တဲ့အခါမှာရေးတဲ့နီလန်လေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်လောက်ပြီးလို့တင်တယ်ဒါလေးတွေကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ